Hi, what's up, buddy? Welcome to Rich Life Insight မြန်မာအောင်မြင်သူစုစည်းရဲ့ Rich Life Insight မြန်မာကျူစွာလဲဒီနေ့တည့်ရက်ထဲ3920မြတ်တော့ Stock Share အကြောင်းပြောမှာဖြစ်ပါတယ်။ကျွန်တော် Channel ဟာ Stock Share မှာ Investment လုပ်ပြီးဘယ်လိုချမ်းသာလုပ်မလဲ၊ Income မြန်မာ Investment လုပ်ပြီးဘယ်လိုကြီးပွားလုပ်မလဲ၊ Income မြန်မာအကျိုးစားလုပ်ပြီးဘယ်လိုတိုးတက်လုပ်မလဲဆိုပြောချင်တဲ့ဖြစ်ပါတယ်။အဲ့တော့ချမ်းသာခြင်း၊ကြီးပွားခြင်း၊တိုးတက်ခြင်းဒီ Channel ကို Subscribe လုပ်တာပါ။ USA အကြောင်းသိချင်ဆိုဒီဘဲလို click နဲ့ထားမှာဆိုရင်ရှိမှ video အားလုံးမလို့ရအောင်အကြောင်းကြောင့်ပြောဖြစ်ပါတယ်။ Video လေးအပြီးမှာတော့ Free Stock Share နဲ့ Only Bonds တို့ Description နဲ့ Comment အောက်မှာရှိတဲ့ link တွေကို click နှိပ်ပြီးတော့ရယူလိုက်ပါ။ဒီနေ့ stock share market အကြောင်းပြောမယ်ပြီးတော့ cryptocurrency မှာဘာဖြစ်နေဆိုတာပြောမယ်ပြီးတော့အဲ stock share တွေတခုတော့တရထက်မှာ3920မြတ်သွားတယ်အဲနောက်နေ့ရဆက်သက်မှုရှိပါတယ်เนาะအဲ့တော့ video တွေပြီးအောင်ကြည့်ပါအာဒီနေ့ပို့ပြီးတော့ဆရာပါ stock share ဝင်နေရောင်းနေဆိုသိကြဆိုရင်ဒီ link တွေကို join လုပ်ရပါတယ်အခုလေးဖွင့်တာပါဘီ description နဲ့ comment အောက်မှာပေးထားပါတယ်မေလာလေးရက်နေမှာတော့ stock share တွေကများသောဖြင့်ညီနေပါတယ်ညီနေဆိုတာကကျနေတယ်ပြော S&P 500မှာညီနေတယ်နောက်ကြုံဆိုရင်တခုတော့တက်နေတယ်ဒါစတဲ့ကနေနေပါတယ်။ Russell ကလည်းနေနေတယ်။များသောအဖြစ်တော့တခုနေတယ်ဆိုရင်အားလုံးနေရများတာ။အခုနောက်ပတ်ထူးခြားတဲ့ခုကသူတို့က21မှာဆိုရင်အားလုံးမနေဘူး။အားလုံးကမစိမ့်နေဘူး။ဒါက disconnect market ကိုခေါ်တယ်နော်။ disconnect market ဆိုနည်းနည်းရောစိုးရင်စင်ရောက်လာပြီ။ဘာဖြစ်လို့ဆိုတော့အဲ့လို disconnect ဖြစ်တာများတယ်ဆိုရင်မကြမီတော့ stock share crash ဖြစ်တယ်ဖြစ်တော့မှာနော်။အဲ့ဒါတော့ကြည့်ကြရအောင်ဒီတစ်ခေါက်တည်းအဲ့မှန်မှန်မှန်ဆိုကြည့်ကြရအောင်ဘာခုအားခုအားတစ်ပြည့်တက်တာပါဘီ66ဒေါ်လာတက်နေပြီမနေ့ကဆိုရင် 65 လာမနေ့အဲ့လောက်ပဲရှိနော် 65 ရှိအခုတစ်ပြည့်တက်လာပါဘီအဲ့ခီးထွက်ချင်သူ road trade တွေမြင်းများထွက်တာပါအခုလေးထွက်လာမှဆိုရင်အာဓာတ်စီကပို့ပြီးတက်တာပါနေမယ်နောက်ပတ်ကျ100ဖြစ်ဖြစ်သွားနေမယ်နော်ဒါကထုံးစံပါပဲစီးပွားရေး comment တို့ကြောင့်အကုန်လုံးကပြန်ဖွင့်လာပြန်ဖွင့်လာတဲ့ကြောင့်ရင်းနေစေးတက်တာပါလေကျွန်တော်ဒါပေမဲ့စိုးရိမ်စရာဘာမှတိတ်မရှိပါဘူးအာရှင်နေစကောနဲ့စေပါကြာနေပါပြီဒီတပူကြာတာဆိုရင်ပူကြပါရင်စူတော့ပါလေပူကြမှဆိုဆရာဝယ်ဖို့ရှိရွှေနဲ့ဝယ်ဝယ်ဖို့ရှိပါတယ်စက်ကြโอเคပြီးတော့ Euro နဲ့ USD ကတက်နေပါပြီအာ British pound ဆိုတော့တက်နေတယ် Japanese yen ဆိုရှင်တက်နေပါ US dollar ထူးဆန်းစွာနဲ့တန်ဖိုးကတက်နေပါလေအာ Euro ရော British pound တန်ဖိုးကကျနေ Bitcoin ကထူးဆန်းစွာနဲ့ 54,000 ဖြစ်သွားပါပြီ 54,000 ဒီဘက်အတက်ကျဖြစ်နေပါလေအတက်ကျဖြစ်နေပါလေโอเค10 year bond ဟာ10 year bond ထူးထူးခြားခြားဒီနေ့ကျပါပါ 1.59 အရင်က 1.6 ဒုတိယနေ့တခြား cryptocurrency ကအာတက်နေတယ်အဆောက်မနဲ့တက်တယ်ပြီးတော့ညနေပြန်ကျပါပြီးတော့ပြန်တက်ပါမယ်ဒီလိုမျိုးဆိုတော့အာရွှေလည်းအဲ့လိုပဲရွှေဆိုဒီမှာစိမ့်နေတယ်ဝင်ဆိုရှင့်တက်ပြီးတော့ပြန်ကျပါတယ်အာဒီ market က volatile ဖြစ်တယ်ခု oil မနဲ့ကကျနေတယ်ဒါပေမဲ့နောက်ပိုင်းကျတော့တောက်တက်သွားတော့ဒါတင်းနေမှာထူးခြားတာပဲတင်းနေမှာထူးခြားနေတယ်မတူတော့ London Stock Exchange အဲ့လိုပဲမနဲ့ဘောတက်ပြီးတော့ညပိတ်ခဏနေကျကျပါတယ် Japanese ကကောစစ်တက်ဖြစ်ပါတော့အချိန်အမြဲမှန်အချိန်ပန်းနေစအချိန်မှန်တယ်ပဲအာနာမည်ကြီးကဘယ်ဟုတ်မလဲ stock market ကောစစ်တက်ဖြစ်ကြာတော့ရှော့ကြနေပါလေဟေးအီတာလီက2400မှာဘာမှတိတ်ရောမလှုပ်နေပါဘူး Dogecoin ကြီးက0.56 ဖြစ်တော့ပါတယ် 0.56329 တက်ဖြစ်တော့ပါတယ်အာ stock membership club ကအာဆရာပြောပြီး Dogecoin နဲ့ Ethereum ဝယ်ပြီးတော့မြင်တာလေ congratulation ပါဟေး stock market မှာကြီးတယ်မဆိုရင်အာများတော့ပြနေနေပါတယ်တက်နိုလယီနေနေ Apple ကြာ Apple 3.54% ကြာ Amazon ကြာပါလေအကုန်လုံးကြာလေစိမ့်တာဆိုကြာမှရတဲ့ပတ်သက်တာစိမ့်နေအာကုန်ထုတ်လုပ်ငန်းတွေစိမ့်နေပြီးတော့ ban တွေတချို့ ਆ ရင်စိမ့်နေပါလေအဲ့ဒါပါရှင်များတော့ပြကြာနေပါလေအာ medical ကြာမှရပတ်သက်တာဒီပါလေကြာနေ medical devices ပတ်သက်တာကြာနေပါလေ Tesla လည်းကြာနေကိုကြာနေ restaurant ကြာနေပါလေဒီနေ့ trading အလုပ်များဆိုဆော့ငါကပါလဲဆို COCP COCP ကအာကိုဗစ်နောက်ထပ်ကာဗွန်စစ်တခုအာထုတ်ဖော်မယ်ဆိုပြီးတော့အာတည်င်းထွက်လာတော့ကြောင့်ကျက်တက်သွားတာပါပြီးတော့ BRIS တက်နေပါလေဒါကိုလိုက်တက်နေတယ်ပြီးတော့ PRP ကိုမနေ့ကဆရာကို trade လုပ်တဲ့ stock share တွေပေါ့လေ PRP ကိုတက်သွားတည်င်းတက်သွားတယ်အာတက်သွားပြီးတော့ top 3မှာပါပါတယ် SD ကအာတက်လက်ကျတက်ဘာမှတိတ်မထူးကြဘူး79 cent တဖြည်းဖြည်းကျပါတယ်ဒါပေမဲ့ထိဆုံး5ခုမှရှိနေပါပဲထိဆုံး5ခုမှရှိမှဆိုရင်ထိပေါက်မှဆိုရင်ဆရာတော်တော်ပေါက်နေကြားတိုင်းပါဘူးဆိုတော့ S&D ရဲ့ထိဆုံး5ခုမှရှိတာနှစ်ပတ်အောင်ရှိနေပြီနှစ်ပတ်သုံးပတ်အောင်ရှိနေပါပြီ UVX ဆိုတာ stock market ကျတယ်ဆိုရင် तू ကတက်သွားတယ် तू ကဆက်ကြည့်ပါမှာเนาะအဲ့ဒါရဲ့ထိဆုံးမှဖြစ်များနေပါတယ်အဲ့တော့ဒီနေ့ stock market က volatile ဖြစ်တယ်ပြောမှာပေါ့လေPRPO မနေ့ကဆရာ
notice ပေးတဲ့အတွက်ကြောင့်ဝယ်ပြီးတော့မြတ်သွားတဲ့အတွက် congratulation ပါဒီနေ့မနေ့ရနေမကောက်မနေ့ရညဗီဒီယိုကြည့်ပြီးတော့ဒီနေ့မနေ့ဝယ်ပြီးတဲ့လူတွေရဲ့မြတ်သွားဆို congratulation ပါဘာဖြစ်လို့ဆိုတော့$8 44စံဒီတက်သွားเนาะတက်သွား minimum 20ဒီတက်သွားပါအဲ့တော့မနေ့ကဒီမှာ$2နဲ့ဝယ်ထားလို့ဆိုရင်4ဆောင်မြတ်သွားပတ်စံ1000ထည့်ထားဆို4ဆောင်မြတ်သွားပါတယ်1000ဆို4000ထိမြတ်သွားပါတယ်အဲ့တော့ congratulation ပါပြီးတော့ဒီတက်မှာကြားတော့မှာဆိုဆရာ notice ပေးထားပါတယ်အာ slot membership ကတော့အဲ့ဒီနေ့ဆိုရောင်းတင်ပြီဆိုရောင်းတယ်ရောင်းရောင်းအဲ့လူတော်တော်များရောင်းလာပါတယ်မကြခင်ရောင်းလာပါတယ်ဟဲ့ပြီးတော့အဲ့လွတ်သွားဆိုတိတ်ပြီးတော့စိတ်သက်မကြပါနဲ့။ဘာဖြစ်လို့ဒီနေ့မနေ့နောက်တစ်ခုပြောတာနောက်တစ်ခု watch list ပါ COCB COCB ပါ7:50 Eastern Time on the New York Time မှာတက်နေတာတွေ့တက်တော့ today may be the best chance to trade this ဒီရောက် trade လုပ်မှာဆိုရင် chance account ဖြစ်ပါပဲဆိုတော့ message ပို့တာပါလေ message ပို့ရပြ7:48မှာဆိုရင် okay $3 off ကြပါမယ်ဆိုရင်ရောင်းတက်ပါတယ်ပြောတာပါဒီလိုအမြဲအသိလောက်ပါတယ်နော်ဆရာကြည့်တယ်ဒီ watch list မှာကြည့်တယ်ဘယ်အချိန်မှာရောင်းတက်နေပြီရဲ့ဆိုတာပြောတာပါတယ်အဲ့တော့ congratulation ပါမြတ်သွားတဲ့ congratulation က $3 40 တက်တော့ပါတယ်အများဆုံး $3.46 တက်တော့လဲဒီနားလေးတော့မှာ notice တွေ send out လုပ်ရတယ်အများကြီးချိန်မီသွားပါတယ်နော်10နာရီဒီနားလောက်မှာ10နာရီ50လောက် yeah 1050 definitely ဒီနားလောက်မှာဒီနားတော့မှာ notice လုံးလာ notice လုံးလာတော့ရှောက်ထက်တက်သွားပါတယ်အများဆုံးဘယ်လောက်ဖြစ်သွားလဲ346ဖြစ်သွားအဲ့ဟာ covid vaccine အတိတ်ထုတ်ဖို့ဆိုပြီးတော့သူက announcement လုပ်လို့ဆိုတက်သွားပါတက်တော့ after market မှာနည်းနည်းပြန်ပြီးတော့တက်နေရှိပါတယ် $3.40 ठी မြတ်သွားလူရှိပါတယ်တနေ့ထက်မှာ3920မြတ်သွားပါတယ်ဒီမမဝင်ထားမကြသေးပါဘူးတရက်ထက်မှာဝင်တယ်မနေ့ကဝင်ထားတယ်ပြီးတော့ဒီနေ့မြတ်သွားပါ तू တိတယ်လေ तू လွတ်တော်မှာနေမနေ့ကလွတ်သွားပြီးတော့ तू အလွတ်မခံနိုင်တော့အဲ့တော့ तू join လိုက်တယ် join တော့ 3920မြတ်သွားပါတယ်အဲ့တော့ဒီမမရှိတယ်တရက်ဆိုတရက်လွတ်တော့အကျိုးကမရဘူးဖြစ်ပါတယ်အဲ့တော့တရက်စောရင်စောတော့အကျိုးမြတ်များပါတယ်အဲ့ तू ကလာတရက်စောပြီး join လာမယ်ဆိုရင်ပတ်စံ300မြတ်နဲ့ဖြစ်အောင်ဒီထက်ဒီနေ့3920မြတ်ပါတယ် congratulation ပါအဲ့တော့ member အကြိုက် join လာတဲ့ congratulation ပါဖြစ်အဲ့တော့ join ချင်ဆိုရင် member အခုဖွင့်လာပါပြီ stock membership club ဖွင့်လာပါပြီ go patron or trading patron join ရပါမယ် go patron ကတနည်းနဲ့အထက်20-30မြတ်နဲ့ stock share တွေ join ရပါဒီကဘယ်လိုမျိုးတင်တော်လဲဆိုရင်အဲ့တစ်ချိန်လုံး stock share မကြည့်နိုင်တဲ့လူတွေအဲ့လိုတင်တော်ပါလေတစ်ချိန်လုံး stock share trade လုပ်ခြင်းလူတွေဆိုတော့ trading patron ကတင်တော်ပါလေ day trade ပါဒီနေ့မနေ့ရောင်းပြီးတော့ဒီနေ့ညဘက်မနေ့ဝယ်ပြီးတော့ဒီနေ့ညဘက်မှာရောင်းပြီးတော့ပတ်စံ3920မြတ်ချင်တဲ့လူတွေအတွက်ဆိုရင်ဒီ trading patron ကတင်တော်ပါလေပြီးတော့ဒီနေ့ဝယ်ပြီးတော့2ရက်3ရက်ကြာတော့နံပါတ်3ပဲကြာပြင်ရချင်ဆိုရင်ဒီကတင့်တော့ပါလေဒီတက်ပူကောင်းလာလာပေတယ်ထည့်ပေတော့လူရအရင်ပေါ့ပြီးတော့ဖြစ်ပါကြောက်ဆိုportfolio မှာ trading patron portfolio ရှိရdividend stock share dividend stock retirement လုပ်မှဆိုရင်အဲ3လတခါပတ်စံအမြဲဝင်နေဆိုရင် retirement လုပ်ရပါပြီဒါ membership အလက်ရပါတယ် group patron group ဒါအပြင် super group stock share လည်းပါပါ super group stock share crypto တော့ပါခွေတို့အလတ်ပါဆိုတော့ data ရေးပေးလိုက်ပြီးပေးထုံးမှာ bonus အင်းနဲ့ပေးတာပါတယ်တခါတည်းပေးတာပါနော်အဲ bonus တွေမကုန်ခဲ့မြန်မြန် join လို့ရပါတယ်ခွေတို့အလတ်ပါရပါနိုင်မယ် link တွေကို description နဲ့ comment အောက်မှာပေးထားပါနိုင်မယ် super growth stock share တော့နောက် 5 နှစ် 10 နှစ်ကြာရင်50ဆလောက်ဖြစ်နိုင်တဲ့ stock share တွေပြောထားပါအဲ့တော့အသက်ကြာမြန်ပါနဲ့ hey ဒါ900တွင်းဒီတော့5မြန်သွားတယ် congratulation ပါဒါPatron join ပြီးတော့ចောင်းသားလည်းចောင်းတက်ထားတယ်stock share လည်းတက်ထားတယ် Patron join တဲ့လူတွေမြတ်တာပြောတာပါ stock share စလုပ်မယ်ဆိုရင်တင်းချီရှိကြမှာပါဟိုတစ်နှစ် $10 စောက်ရပါတယ်ဒါပေမဲ့100နဲ့200 300 1000နဲ့စောက်ရအဲ့လိုစောက်ရရင်တဖြည်းဖြည်းမြတ်လာပြီအမြတ်ဝင်တွေကိုအိမ်ဝင်လို့ရတယ်အိမ်ဝင်ပြီးတော့ပူချမ်းလာတာပူချမ်းလာရမယ်ဆိုရင်ကားတွေဘာတွေတာသမီအောင်မတောင်းမကြောင်းကြဆိုចောင်းပူနိုင်နေမယ်အဲ့တော့အဲ့လိုတေးချချမ်းသာလာမယ်ဆိုဆော့ဆော့လုပ်ထားပါပါချက်ချင်းချမ်းသာခြင်းမှာချမ်းသာတကယ်ကြိုးစားခြင်းလူတွေဆိုရင်ချမ်းသာမှုကိုအိမ်ရပို့များပါတယ်ဆိုဥပမာဆိုရင် Amazon ကြည့်ရ Amazon stock share ပြောငွေကလေး24နေရာဝယ်ထားမှာဆိုရင်1000ဘို stock share 1000ဘို့ဝယ်ထားတယ်ဒီနေ့မှာဆိုရင်24နေကြာပါဆို 3.4 million ဖြစ်သွားပါပြီအသက်20မှာဝယ်ထားမှာဆိုအသက်40 retire လုပ်ရပြီကန်းကျင်းဒီမှာခြေလေးနှံ့ပြီးတော့အုံရည်လေးတောက်ပြီးတော့အေးစစ်စစ်နေလို့ရပြီเนาะအဲ့လိုမျိုးဖြစ်ချင်ဆိုရင်ဘယ်လိုမျိုးအဲ့လိုမျိုး stock share ဘယ်လိုမျိုးယူရမလဲပညာတွေတင်ကြဆိုရင်ဒီ stock share တင်တဲ့တက်ရပါတယ် cost stock research insight and mm.com link new description comment မှာပေးထားပါနေမယ်။နောက်အဲ့ဒါ register လို့လုပ်ပြီးရတဲ့ချင်းကြည့်ယူရပါတယ် stock share video online video ဖြစ်တဲ့အတွက်ကြောင့်ကြိုက်တဲ့ချင်းကြည့်ယူရမြန်မာလိုပြောထားပါတယ်။ stock share တခုဘယ်လိုလေ့လာရမလဲဒီ stock share ဘာကြောင့်တက်နိုင်လဲဘာကြောင့်တင်လဲဆရာအကြံဆုံး stock share တွေမဝယ်ထားပါဘူး။ဆရာအကြံဆုံး stock share တွေတင်ကြဆိုရင်ဒီတင်ရဲ join မှာ cost stock research insight and mm.com Thank you so much for watching. I will see you in the next video. Yeah.
ဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာသင်္ဍာန်တဲရီယာနဲ့တလအတွင်းမှာ9,500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောဘဲနဲ့သင်္ဍာန်လာလေအခုတော့အဲ့လိုမြတ်လေဆရာရေးစဲကျေးဇူးပဲဒီ New York လိုက်လေနိုင်ငံတော်ဖော်လာလို့ရှိရင်ကျွန်မစီဆက်သွယ်လေနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မလို့နော်ဆရာ Okay bye bye